အဓိကဒီဇိုင်းကအရေးကြီးတာပေါ့နော်ဒီဇိုင်းပြီးတော့မှကျွန်တော်စဉ်းစားအယောင်စဉ်းစားတာပေါ့အယောင်ရေပြီးတော့ဝတ်စုံဒီဇိုင်းရေအဲ့ပေါ်မူတည်ပြီးတော့မှကျွန်တော်ရွေးချယ်ရမယ့်ပိတ်စားနဲ့ accessory တွေကိုကျွန်တော်ပြန်စီစဉ်ပြီးကျွန်တော်ဆုံးဖြတ်တယ်ပေါ့နော်ဝတ်စုံတစ်စုံစီစဉ်တာမှာတော့အဖက်ဖက်ကတော့အဲ့လိုပဲ plan ကြပြီးတော့စီစဉ်ဖြစ်တယ်ဟုတ်ခက်ခဲတဲ့ຢာတွေကတော့အဲ့လိုပဲဟို comfort zone မှာမနေချင်ဘူးတစ်ခါလေကြာလို့ရှိရင်လေကိုခုံထွက်ချင်တဲ့ຢာတွေမှာလောက်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီပိတ်စားခတ်တယ်ဆိုပေမဲ့ကျွန်တော်တို့ကအယောင်ဒီမှာရှားတယ်ဗျာအယောင်ရှားတော့ကျွန်တော်တို့အယောင်တွေကိုလိုချင်တဲ့အယောင်တွေကိုကိုလိုချင်တဲ့အစတွေရအောင်လို့ကျွန်တော်ကော့ပိတ်တွေကတ်တယ်ကိုယ့်ရဲ့ technique မျိုးစုံပေါ့ကော့ဖျမ်းမိ၃တာရှိတယ်လက်ချုံနဲ့၃တာရှိအမျိုးမျိုးပေါ့ကျွန်တော်အတွက်ကတော့အဓိကအယောင်ကိုပို့ပြီးဦးစားပေးတယ်ပထမအဆုံးလူတွေကအယောင်ကိုအတအားတာပြီးကြည့်ကြတာပေါ့နော်ပြီးတော့မှဒီဇိုင်းကဘယ်လိုလုပ်ထားတာလဲအယောင်နဲ့ဒီဇိုင်းနဲ့ကိုတွဲပြီးကြိုက်ကြတာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ပိတ်စအယံကြီးကန့်ပြီးသုံးလို့မရဘူးဒါပေမဲ့ဒီဒီဇိုင်းကတော့ဒီလိုပိတ်စနဲ့ချုပ်မှဒီလိုထွက်တယ်ဆိုရင်တော့အဲ့ထဲမှာရှိတဲ့အယောင်တွေကိုရွေးသုံးပေးရတယ်ကျွန်တော်ဒီနှစ်မှာကျွန်တော်မနှစ်ကဟိုပါမနှစ်ကတော့ကျန်တဲ့ဒီဇိုင်း inspiration နဲ့ယူပြီးကြည့်တယ်ဒီနှစ်မှာကျတော့ကျွန်တော်ဝတ်စုံလေးကျွန်တော်ပြန်ကြည့်ပြီးကျွန်တော် update ပြန်လုပ်နေတယ်ဘာလို့လဲတခြားဒီဇိုင်းတွေကိုကြည့်ပြီး update ပြန်ကျွန်တော် twin နေဆိုရင်ကျွန်တော်ဒီဇိုင်းတွေကမှထားပါတော့ date out တာဖြစ်ချင်းဖြစ်သွားမှာပေါ့နော်ဒါပေမဲ့အဲကျွန်တော်အခုကျွန်တော်ဒီဇိုင်းတွေကိုကျွန်တော်ပြန်ကြည့်ပြီး update ပြန်လုပ်ပြီးပြန်မြင့်ပေးနေတယ်။အဲအားတိုက်ဆိုင်ဆိုင်ပေါ့ဒီမေကွန်းနဲ့တိုက်ဆိုင်ပါလားဟုတ်ကျွန်တော်ကအစိုးရကမချုပ်ခင်ကျွန်တော် taste ကိုကြိုက်တဲ့သရိုသမီးတွေပဲကျွန်တော်စီလာတာပေါ့နော်ဟိုပြီးရင်သူတို့စိတ်ကြိုက်ကိုကျွန်တော်မေးပြီးသားကျွန်တော်သူတို့စိတ်ကြိုက်90ရာခိုင်နှုန်းထည့်ပေးတယ်ပြီးတော့မှကျွန်တော်ဒီဇိုင်းပညာနဲ့ကျွန်တော် technique နဲ့ပြန်ပေါင်းပြီးတော့မှဆိုတော့သူလည်း90ကြိုက်ကိုလည်း90ကြိုက်ကိုဖန်တီးရတဲ့သူလည်းအစ်တစ်အမ်းဖြစ်တယ်ဒီခါလေးသူတို့ကြိုက်ကြီးပဲလိုက်သွားရင်လေကို fashion trend ကငုတ်သွားရောသူများ trend ကိုကူးချင်ကူးသွားတယ်လို့ဖြစ်တာအဲမဲ့သူတို့အကြိုက်ကိုကျွန်တော်90ရာခိုင်နှုန်းတေချာပေါက်ထည့်ပေးပြီးဖြစ်တဲ့အတွက်ကျွန်တော်နဲ့အဲ့လိုဟိုဟာဖြစ်တဲ့ဟာသွားတဲ့သူတို့သမီးမရှိသေးဘူးဟုတ်ကျွန်တော်အဲ့ရကျွန်တော်ဖန်တီးရတာဝါသနာပါတာလေသူတို့ပုံဖော်ပေးရတာကိုကြိုက်တာကျွန်တော်ပြီးတော့နောက်တစ်ခုကဟိုဘယ်လိုပြောမလဲစိတ်ကူးပြီးတော့ဖြည့်စီပေးနေရကြိုက်တာကျွန်တော်ပန့်ပိုးသူဖြစ်ချင်တာအဲ့ဒီနေရာမှာပဲနေရအဲ့ဒီတော့ကျွန်တော်ပို့ပြီးတော့ဖိဖီစီနဲ့ဝန်ထမ်းအင်အားလည်းထပ်စုထားတယ်ဟိုမနှစ်ကတော့ဆိုဒရိုသမီးတွေပဲဂယူဆိုင်တော့ဒီဟိုကို့အနုပညာအတိုင်းဝိုင်းဘက်မှာအားနေဝါရယ်ပေါ့နော်ဒီနှစ်ကြောအဲ့လိုမဖြစ်အောင်လို့ကိုမင်းသားမင်းသမီးကိုလည်းကိုညီပေးနိုင်မယ်ထောက်ပံ့ပေးနိုင်မယ်ပြီးတော့ဒရိုသမီးတွေကိုလည်းကျွန်တော်အမြဲတမ်းဖြည့်စီပေးနိုင်ဖို့အတွက်ကျွန်တော်အချိန်အများကြီးယူပြီးတော့အဲ့လိုမျိုးလူတွေအင်အားတွေထပ်စုထားပြီးလုပ်ပေးနေပါတယ်။အခုကျွန်တော်ထပ်စဉ်းစားနေရယ်ကျွန်တော်ကိုမြင်ချင်တာစူးစမ်းရတဲ့သူတယောက်ဖြစ်ပဲမြင်ချင်တာပေါ့နော်။အောင်မြင်နေတဲ့သူတယောက်ဆိုပြီးဘယ်တော့မှလည်းမခံယူထားဘူး။အဲ့အတွက်ကြောင့်မို့ကျွန်တော်2020 21ကကော်လက်ရှင်ကျွန်တော်စဉ်းစားနေပြီးစွဲနေပြီးအခုချိန်မှာနောက်နှစ်အတွက်ပြင်ဆင်နေပြီ။ကျွန်တော်အမြဲတမ်း6လအတွက်ပြင်ဆင်နေတယ်။ဒါ့ပေမဲ့ဒီနှစ်မှာတော့ကျွန်တော်နောက်တဲ့တစ်နှစ်အတွက်ထပ်ပြင်ဆင်နေတယ်။စိတ်ကအရေးကြီးရဲ့ဆိုပေမဲ့ကျွန်တော်ကစိတ်နောက်မလိုက်ဖို့ကြိုးစားတယ်ကျွန်တော်စိတ် impression emotion ဘယ်လောက်ပဲဖြစ်ဖြစ်ကျွန်တော်လုပ်ကိုတန်ဖိုးထားတယ်ဘာလို့ဆိုတော့ကျွန်တော်စိတ်ကြည်နေမှာအလုပ်လုပ်ရမယ်ဆိုရင်အမြဲအလုပ်ကလုပ်နေရမှာလေဒီစိတ် impression အတိုင်းတွားလို့ရှိရင်ကျွန်တော်အလုပ်ထိခိုက်နိုင်တယ်အဲ့တော့ကြောင့်မို့ကျွန်တော်စိတ်ကိုအလုပ်အတွက်ကိုဦးစားပေးပြီးကိုစိတ်အမှဝမ်းသာရပျော်ရဒါကြီးကျွန်တော်မရှိဘူးကျွန်တော်အလုပ်လုပ်နေရရင်ပျော်ရဆိုတော့စိတ်ကိုအလုပ်လုပ်နေရရမိထားရဆိုတော့စိတ်ကိုတွန်းထားတယ်ကျွန်တော်ကဒီဇိုင်းနာဆိုတာတဲ့ကျွန်တော် brand တည်ထောင်သူဖြစ်ချင်တာလေအဲ့အတွက်ကျွန်တော် brand ကိုကျွန်တော်ဘယ်လိုဆက်တည်ဖို့မလဲပြီးရင်ကျွန်တော်ဘယ်လိုဟိုဘယ်လိုပြောမလဲကျွန်တော်ရဲ့မျိုးဆက်တွေဘယ်လိုမျိုးကျွန်တော်တပည့်တွေကျွန်တော်မျိုးဆက်တွေဘယ်လိုထပ်တိုးတက်အောင်လုပ်ပေးမလဲပြီးတော့ကျွန်တော် brand တစ်ခုကြီးကိုကျွန်တော်ခိုင်ခိုင်မာမာနဲ့ဖြစ်သွားအောင်ဘယ်လိုလုပ်မလဲဆိုတော့ branding အနေနဲ့ပဲသွားတော့တယ်ကျွန်တော်ကိုမြင်ထားကြဒီဇိုင်နာလို့မြင်တာပေါ့နော်ဒါ့ပေမဲ့ကျွန်တော်အလုပ်တစ်ခုကိုဦးဆောင်နေတဲ့လုပ်ငန်းရှင်တယောက်ဖြစ်ချင်လို့ဒီလိုစူးစမ်းခဲ့ရလीဟိုဒီဇိုင်းရောကိုကနှစ်ခုတော့တွဲလုပ်ရတာပေါ့နော်အဲ့အတွက်ကြောင့်မလို့ဘယ်လိုပြောမလဲ show တွေဘာတွေကတော့တခြားသူတွေနဲ့cooperate လုပ်ပြီးပါချင်မှပါမယ်ဒါမှကျွန်တော် brand အတွက်ကတော့ကျွန်တော် show ပွဲကြီးလုပ်နိုင်အောင်ကျွန်တော်အမြဲစူးစမ်းနေမှာပါကျွန်တော်ကအလောက်ကနံပါတ်1လေအလောက်ကနံပါတ်1ဆိုတော့ကြံတဲ့အရာတွေအားလုံးကကျွန်တော်တို့အရေးမကြီးဘူးအဲ့အတွက်လည်းအရေးကြီးဖော်ပြစရာလည်းမလိုဘူးဟို show ဝတ်ထားတာလည်းမရှိဘူးဟို
ကျုပ်ဝတ်ထားတာမရှိလို့လေအခုလိုရှင်းရှင်းလင်းလင်းနေနိုင်တာပေါ့နော်ပါစင်နဲ့ attack တွေနဲ့တိုက်ခိုက်ခြင်းနဲ့ဆိုအဲ့လူတွေကလည်းဘယ်လိုပဲပြောချင်ချင်နောက်ဆုံးတော့လေကျွန်တော်အနေသာအီးလို့လားဘယ်လိုလဲတော့မသိပေါ့နော်သူတို့မတိုက်ခိုက်တော့ဘူးသူတို့မတိုက်ခိုက်လို့ရှိရင်လေကျွန်တော်ပြန်မှမပြောတာအဲ့လိုတော့ကျွန်တော်ဘာမှမပြောကြတော့ဘူးကျွန်တော်ပြန်မတိုက်ခိုက်တော့ကျွန်တော်ကိုသူတို့ပြောရအားမရဖြစ်သွားတော့မပြောတော့ဘူးပေါ့နော်အဲ့လို negative ထားလိုက်တယ်ထင်ပါတယ်ဟုတ်ဟုတ်ကဲ့ပါကျေးဇူးပါ